มาดชิงโอ้ดีเกยูบิเกบงอ่ะยูบิเกบงเวซาบิโอมาบ่แล้วสรดีทชิงโอ้เปลี่ยนเกเรอะบักก็เลยเราตะบกก็เราดีเจจองเซลันซันซันปอมเยซันทชิงนี่โอ้ยูบิสัวเรอะจองทชิงเยပြီးတော့ကျွန်တော်တို့အကြိုက်ဆုံးစာသားတွေပါတယ်ဆိုတဲ့သချင်းရပါတော့မဟာကတော့ကျွန်တော်အကြိုက်ဆုံးစာသားတွေပါတယ်ဆိုတဲ့သချင်းထဲမှာကျွန်တော်ရေးပြီးခဲ့တယ်ဒီသချင်းလေးကကျွန်တော်ကအမှတ်မရရဆိုင်သချင်းလေးဟိုးအရင်ကျွန်တော်စူပြောင်းမှာတော့ကျွန်တော်တစ်ခါပြန်ခဲ့ဘူးလေမြန်မာလူမျိုးတယောက်အနေနဲ့ဒီဇာတိလူဇာတိမှန် no jaw စီမဲ့သချင်းမျိုးပေါ့နော်အဲ့လိုအစိုးခွင့်ရတကယ်ကိုကိုယူပါတယ်ဒီမဟာဆိုတဲ့စကားလုံးကိုဆိုကတယ်ကျွန်တော်ယင်နေရလှိုက်လန့်လေးလေးပေါ့နော်ထွက်လာတဲ့ဟိုအတန်နဲ့ဆိုခွင့်ရတာပေါ့ပဲဘယ်လိုပြောရမလဲဂုံယူမိတယ်ပြောအောင်မယ်ပေါ့ကျွန်တော်ကလည်းဒီစကားလုံးကခွန်အားတစ်ခုပေးလိုက်သလိုဟိုခံစားရတယ်ပေါ့နော်ဒီချင်းလေးကိုလုတ်တဲ့အခါမှာကျွန်တော်စီတိုဒီချင်းလေးကိုဆိုရင်ပေါ့စီတိုကြီးတီးပြီးတော့ဆုမယ်ပေါ့ဆုမယ်တာပြောတာဟိုစီတိုဘယ်လောက်ကြီးတယ်လဲစီတိုကြီးကိုဘယ်လိုတီးရမလဲဆိုတော့ကျွန်တော်မသိပါဘူးမသိတော့အဲဒီကိုသမင်းလေးကိုအကူအညီတောင်းလိုက်ကိုသမင်းလေးရေကျွန်တော်တော့အကူအညီလေးပေးပါအောင်ကျွန်တော်ဘုံဆရာတယောက်ရဲ့အကူအညီလိုရပေါ့ကျွန်တော်ဒီစီလိုရင်းနှားချင်တယ်သူကအဲဦးတောင်းဝင်းဆိုတဲ့ဒီဘုံဆရာနဲ့ကျွန်တော်ချိန်ပြီးတယ်ချိန်ပြီးတော့အေးဦးတောင်းဝင်းနဲ့တော့တွေ့တယ်တွေ့ပြီးတော့ဒီသူဆရာဟိုစီလိုရင်းနှားရပေါ့နော်စီလိုရင်းနှားပြီးတော့ဥယျာဉ်တို့ဒီကဘယ်လိုတီးရလဲပေါ့နော်သွားတာငားလာဘယ်လိုတီးရမလဲဆိုတာလည်းတခြားတော့ကခခခမသိခဲ့ဘူးဒီမိနစ်ပိုင်းလေးမှာပြောခဲ့တဲ့ဟိုကျွန်တော်ပြောပြလိုက်တဲ့အရာပဲကျွန်တော်ခေါင်းထဲမှာမှတ်လာခဲ့တယ်ပေါ့ဒီရောက်တော့ဒီသချင်းလေးပါရဲ့ဒီ rich man လို့တော့တီးတယ်တီးတော့နေ့စနစ်မကြဘူးအဲဆရာခုဆဲကလည်းကျွန်တော်ကိုဒီတီးပိုင်းဖွဲတီးတဲ့ PT နဲ့လိုက်တဲ့ပုံစံလေးပေါ့နော်အဲ့လိုလေးတီးပါဆိုပြီးသူကဟိုဝင်ပြီးပြပေးတယ်ပြပြီးတော့အဲ့ဒီတိုင်းပဲနေကျင်ပြီးတော့ကျွန်တော်調査ခဲ့တယ်調査ခဲ့တော့အဲ့နေရာတော့အဆင်ပြေသွားပါအဆင်ပြေသွားပြီပေါ့အဲနောက်တစ်နေ့ကျတော့ကျွန်တော်တို့သချင်းအချောတိုက်ဖို့ရှိတယ်ရှိတော့အဲကျွန်တော်စတူဒီယိုအစောရောက်ပါလေအစောရောက်သွားပြီတော့ကျွန်တော်2နာရီလောက်ကျွန်တော်ဇက်တိုက်ကျင်းတယ်ဇက်တိုက်ကျင်းပြီးတော့တကယ်တမ်းသချင်းအချောတိုက်ခံနေကြကျွန်တော်လက်တွေမလုံနိုင်တော့မလုံနိုင်တော့ကိုသမီးသိန်းတော့လည်းပြောတာပေါ့အညီလေးရတဲ့ဟိုဒီ9မိနစ်စာ10မိနစ်စာလောက်ကတော့ဘယ်လိုဖြစ်စူးစမ်းပြီးတော့ဟိုလေ့ကျင့်ပါပေါ့နော်ဟိုစူးစမ်းပြီးတော့ဟိုတီးလိုက်ပါပေါ့သူကလည်းပြောတော့ကျွန်တော်အဲ့နေမှာပဲတကယ်ကြိုးစားမှသားနဲ့တသားလည်းဖြစ်အောင်ကျွန်တော်နေကျင့်ခဲ့ရတယ်ဒီချင်းကိုရေးသားခဲ့တဲ့ဆရာရောဆိုရှင်ရောဒီလိုပဲကျေးဇူးတင်ပါတယ်လို့ဒီလိုပဲဂုဏ်ယူမိပါတယ်ဒီချင်းကိုခုဒီအစီအစဉ်လေးမှာလည်းပြန်ပြောတော့ပြန်ခဲ့တဲ့ပုံစံနဲ့မတူတဲ့ပုံစံနဲ့နည်းနည်းလေးပြန်ပြောင်းထားပါတယ်အဲ့ဒါကတော့ကျွန်တော်တို့ရှေ့မှာကျွန်တော်ကိုယ်တိုင်စီတိုကြီးကိုတီးတာမဟုတ်ဘဲနဲ့ရှေ့မှာဒီပကံ music ပေါ့နော်ပကံတီးလုံးလေးနဲ့ပဲဒီဘုံဆရာရင်းနဲ့တိုင်ပင်ပြီးတော့ပကံတီးလုံးလေးတီးထားတယ် music ဝင်တဲ့နေရာမှာကျွန်တော်စီတိုကြီးကိုစတီးတယ်ပေါ့နော်အဲ့လိုလေးအပြောင်းလဲလေးနည်းနည်းလေးလုပ်ပြီးတော့ကြိုးစားထားပါတယ်လို့အားလုံးခံစားပေးကြပါဘောဗျာYou'll see
ကတော့ကျွန်တော်ရတမပြိုင်ပွဲတော့ပြိုင်ပွဲဝင်တခြင်းမဟုတ်ဘဲနဲ့ဖြော်ပြီးတခြင်းတွေကတခြင်းလေးတစ်ပုဒ်ကိုဒီစီစဉ်မှာပြန်ပါဝင်ပြီးတော့ထည့်ထားပါတယ်အဲ့ဒါကတော့ထာဝရမန်လေးတခြင်းမှာဒီတခြင်းလေးကိုကျွန်တော်ရတမပြိုင်ပွဲမှာတော့ဒီ original version အတိုင်းပဲကိုဟန်ထွန်းတို့ဒီဆိုခဲ့တဲ့ version နဲ့ version အတိုင်းပဲကျွန်တော်ဖြော်ပြခဲ့တယ်ဒီစီစဉ်လေးမှာတော့ဟိုဒီမြန်မာအငွေတက်တွေပါတဲ့ဇလန်တပုတ်တွေကတခြင်းပေါ့နော်ဒီမြန်မာဒီမြန်မာအငွေတက်တွေပါတဲ့တခြင်းလေးတပုတ်ကိုကျွန်တော်ကဒီမြန်မာမှုဘုံပတ်ဝိုင်းပေါ့နော်အဲပတ်ဝိုင်းလေးနဲ့ဒီဘုံဆရာတွေပြီးတော့ကိုစောမင်းသိန်းတို့ဒီနဲ့တိုင်ပင်ပြီးတော့ဆရာကြီးနဲ့တိုင်ပင်ပြီးတော့ကျွန်တော်ဒီတစ်ခါဒီအပြောင်းလဲလေးလုပ်ပြီးတော့ပြန်ပြီးတော့ကြိုးစားထားပါတယ်အဲ့တွေအားလုံးမတူတဲ့ရတာလေးတစ်ခုနဲ့အားလုံးပြန်ပြီးခံစားပေးကြပါဦးမြတ်Tower on the long dolly day they say look time
노게 밤이 되고 제일이 홍도래베 쿠티면 베이비 ดอกกุเชลโลลงวามเปียวเดตูกูนอซงตวดตะทีเมยเยยยาเลยินเดซวยไลมอดูอเปียวเลดูทาวราวยินเด ยอมเปลี่ยนนวลตัวเลยเบยจะนั่งก็ไม่เปลี่ยนดีบุยิ้มมองเมียเราจนได้มองเคยบายดาวก็ชิลโลลงว่าไม่เปลี่ยนดูกูน้องสมฟ้าตัดทีไม่ยังยังยังเลยทงเต้นเซไลมอดู Don't run on the lake.